္ဂလာပါဒီနေ့တော့အရန်စားချင်နေတဲ့ကနန်းချက်ကောင်းကောင်းလေးသွားပြီးစားမှာပဲဖြစ်ပါတယ်ဒီဆိုင်ကတော့ကနန်းနဲ့ပတ်သက်တဲ့ဟင်းတွေဆိုရင်အရန်အရသာရှိလို့လူကြိုက်များတဲ့ဆိုင်ထဲမှာပါတယ်ပေါ့နော်အားလုံးပဲချက်စင်းနဲ့တူလိုက်ပြီးစားလိုက်ကြအောင်နော်မင်္ဂလာပါဒီနေ့ကတော့ဒါကျော်စစ်တာစရမ်းမစ်တောင်ဘက်ကိုရောက်တော့ပေါ့နော်အရန်စားကျင်နေတဲ့မချူလာ50 kitchen ကကျော်စစ်ဒီမှာကနန်းချက်လာပြီးစားတာပေါ့နော်အားလုံးပဲလိုက်ခဲ့ပေးပါအောင်တောက်ကြမယ်ဒီဆန်းစရမ်းမစ်တောင်းနေဆိုလို့ရှိရင်2မိနစ်3မိနစ်ပဲလမ်းလျှောက်လိုက်အောင်ပဲပေါ့နော်နေ့လည်စာထမင်းစားချိန်ဆိုလူရမ်းကြလို့တန်းစီပြီးစောင့်စားရတဲ့ဒီမှာပါပါတယ်သူစီကိုရောက်ရင်မဖြစ်မနေစားကြည့်စေချင်တာလေဒီကနန်းချက်နဲ့ထမင်းလေးနဲ့ကိုစားကြည့်စေချင်တယ်ပေါ့နော်ဘတ်80ပဲပေါ့နော်ကျော်စစ်ကတော့ဒီကိုရောက်ရင်စားမယ်လို့တွေးထားတယ်ဒီမှာကနန်းချက်နဲ့ထမင်းနဲ့ဘတ်80မှာပြီးစားခဲ့တယ်ပြီးရင်အခုလိုမျိုးကနန်းအသားချက်ကြီးပဲနဲ့မှာပြီးစားခဲ့တယ်ဒါကတော့ဘတ်100နဲ့မှ20ပေါ့နော်အုံးရင်လည်းရလို့အုံးရင်လည်းမှာပြီးတောက်ခဲ့တယ်တရုတ်တန်းမှာဆိုလို့ရှိရင်ဘတ်1000နီးနီးပေးရတယ်ဒီကနန်းချက်ကိုဒီမှာဘတ်380နဲ့မှာပြီးစားခဲ့တယ်ပေါ့နော်ဒီမှာဒါကတော့ကနန်းမှာပေါအောင်ခင်ဗျစိတ်ဆိုင်လေးနဲ့လို့ထမင်းကူလေးနဲ့နေပြီးတော့စားလို့မို့အရန်ရတာရှိနန်းသားနဲ့တို့အခုထမင်းစားချိန်မဟုတ်တာတော့တော်တော်လေးလူကြလာနော်ဒီမှာအားငယ်သေးအကြိုက်တဲ့သူဆိုလို့ရှိရင်လေနားပြီးစားပြအောင်စားကြည့်ပေါ့နော်ဒီတိုင်းတော်တော်ရတာရှိတယ်အချက်ကြီးပဲပေါ့နော်မင်းနဲ့မိုဘိုင်းလိုမျိုးတက်တက်လည်းမှားရတယ်ဒါတော့ကနန်းလက်အိုးလုံးဝပူပူလေးဒီမှာဘာကျဲအနှစ်တင်နေအောင်မှာဒါမျိုးဒီမမလေးရမ်းစားကောင်းတယ်တို့တို့ဒါတပွဲကို380လားမသိဘူးเนาะဒါကကြတော့ပုံမှန်ဆိုရင်တို့တရုတ်တန်းမှာစားရတဲ့သူအများကြီးတန်တယ်တရုတ်တန်းမှာဆိုဈေးပို့ပေးရတယ်ဒီမှာဒါကတော့ကနန်းသားအနစ်ကလေးခတ်ထည့်မယ်ဒါလေးကသူစီစီဖူးဆော့စ်လေးပေါ့နော်စီဖူးဆော့စ်လေးနဲ့တွဲစားလဲကောင်းတယ်စီဖူးဆော့စ်နဲ့ကြောင်းအေးပြီပေါ့နော်ဒါအနှစ်တွေပေါ့နော်ကျော်စတို့စားပြီးရတောင်းမှာပဲဒီမှာလေဘယ်လိုချက်အနှစ်တွေအများကြီးပဲကျန်နေရပြေပွားဝိုင်းငါအုံးလေးတောက်မယ်ကဲအဲ့တော့ဒီနေ့ vlog လေးကိုဒီမှာပဲရက်လိုက်တော့မယ်ဒါကကျွန်တော်တို့ဆန်ရမ်းမစ်တောင်းနဲ့လဲလမ်းလျှောက်လို့ရှိရင်3-4မိနစ်ပဲပေါ့နော်ပြီးရင်ကျွန်တော်တို့ဒီ MRT ဆိုလို့ရှိရင် MRT ဆန်ရမ်းမှာဆင်းပြီးတော့ကြာတော့ဆန်ရမ်းမစ်တောင်းကနေဖက်ချလာခဲ့လိုက်ပေါ့နော်ရန်နီးတယ်အဲ့တော့ဒီနေ့ vlog လေးကိုဒီမှာပဲရက်ပြီးနောက် vlog မှာပြန်ပြီးပြန်ပါမယ်အားလုံးပဲတက်တာပါ